ရောက်ကိုရီးယားကောင်ဆောင်ကင်ဂျုံအန်ကမိမိတို့နိုင်ငံရဲ့နျူကလ িয়ার လက်နက်အရေအတွက်ကိုစာတို့ထုတ်လုပ်ရေးအတွက်နျူကလ িয়ার အင်အားတိစောက်ရေးမူဝါဒတရက်ကိုအကောင့်ထဲဖော်နေပြီလို့ပြောကြားခဲ့ကြောင်းနိုင်ငံပိုင် KCNA သတင်းဌာနကစက်တင်ဘာ10ရက်မှာဖော်ပြထားပါသည်စက်တင်ဘာ9ရက်မှာကျင်းပခဲ့တဲ့မြောက်ကိုရီးယားနိုင်ငံတည်ထောင်မှုနှစ်ပတ်လည်နေ့မိန့်ခွန်းမှာကင်ဂျွန်ကမိမိတို့နိုင်ငံအနေနဲ့နျူကလ িয়ার ဆွဲရည်အတွက်ပို့ပြီးနှက်နှက်ဆက်ဆက်ကြိုတင်ပြင်ဆင်ထားမှာဖြစ်တယ်လို့ပြောကြားခဲ့တာပါနောက်ထပ်နျူကလ িয়ার လက်နက်တွေကိုအမိန်ပေးလိုက်တဲ့ဘဲချင်းမှမဆိုအစင်အစ်အသုံးပြုနိုင်ရည်အတွက်လည်းကြိုတင်ပြင်ဆင်ထားရမယ်လို့သူကပြောကြားပါတယ်အမေရိကန်နဲ့သူ့ရဲ့နောက်လိုက်တွေရဲ့မြို့မြို့သောအန်ဒီယေရီကိုရင်ဆိုင်ရေးအားကောင်းတဲ့စစ်တပ်ရှိနေဖို့လိုအပ်တယ်လို့ခေါင်းဆောင်ကင်ဂျုံအန်ကဖြည့်ဆွက်ပြောကြားပါသည်။မြောက်ကိုရီးယားဟာဒေသရင်းအမေရိကန်ဥဆောင်တဲ့နျူကလ িয়ার အခြေခံစီးရေးအုပ်စုရဲ့ပြင်းထန်တဲ့ချိန်ချမှုနဲ့ရင်ဆိုင်နေရတယ်လို့လည်းခေါင်းဆောင်ကင်ကပြောပါသည်။တောင်ကိုရီးယားဟာစက်တင်ဘာ10ရက်နေ့မှာကုလသမဂ္ဂတက်မှ UNC အဖွဲ့ဝင်နိုင်ငံတွေနဲ့ကာကွယ်ရေးဝန်ကြီးအဆင့်အစည်းအဝေးတရက်ကျင်းပသွားဖို့ရှိနေပါသည်။အဲ့ဒီတက်မအဖွဲ့ကိုတက်မမှုအဖြစ်အမေရိကန်စစ်တပ်ကဦးဆောင်ပြီးတောင်ကိုရီးယားမှာအခြေစိုက်ထားတာဖြစ်ပါတယ် UNC အဖွဲ့မှာနောက်ဆုံးအဖွဲ့ဝင်အဖြစ်ပြီးခဲ့တဲ့လကဂျာမနီလည်းပါဝင်လာခဲ့ပါတယ်ကိုရီးယားစစ်ပွဲပြီးတောင်ကိုရီးယားကိုကာကွယ်ရေးဖွဲ့စည်းခဲ့တဲ့ UNC ကမြောက်ကိုရီးယားနဲ့ဆက်ကိုကူညီဆောင်ကျပ်ပေးနေပြီးစစ်ဖြစ်လာရင်တောင်ကိုရီးယားကိုကာကွယ်ဖို့ကတိပေးထားတဲ့အဖွဲ့ဖြစ်ပါတယ်မြောက်ကိုရီးယားက UNC ဟာတရားမဝင်အဖွဲ့အစည်းဖြစ်တယ်လို့ပြောဆိုဝေဖန်ထားပြီးဂျာမနီလည်းပါဝင်လာမှုကြောင့်ဒေသဆိုင်ရာတင်းမာမှုတွေကိုမြင့်တက်လာစေတယ်လို့ပြောဆိုထားပါတယ်